လက်ရှိမှာ American Stock ဈေးကွက်ကဈေးကွက်ကိုကိုးစားပြုတဲ့ Index တွေဖြစ်ကြတဲ့ S&P 500 နဲ့ Nasdaq တို့ကအမြင့်ဆုံးဈေးကနေ20ရာခိုင်နှုန်းကျော်ဈေးကျခဲ့ပြီးဖြစ်တာကြောင့် Bear Market ထဲရောက်နေတာကို Investor များသိကြပြီးဖြစ်ပါတယ်။ Bear Market မှာ Stock ဈေးတွေကကျပြီးရင်ကျနေတာကြောင့် Investor များစိတ်ပူပန်မှုများရတတ်ပါတယ်။ဒီဗီဒီယိုလေးထဲမှာ Investor များ Bear Market ကိုဖျက်ချော်ရမှာအထောက်အကူဖြစ်စေဖို့ဘဲမာကတ်ရဲ့လက္ခဏာများကိုဝင်မြပေးခြင်းပါတယ်မင်္ဂလာပါ Gold Life မြန်မာကနေကြိုဆိုလိုက်ပါရစေဒီ channel ကနေပြီးတော့မှဘဝပျော်ရွှင်မှုငွေကြေးအကြောင်းအရာများ personal finance ဆိုတဲ့ကိုယ်ပိုင်ဘဝငွေကြေးသုတ်သက်ရေးနည်းလမ်းများ stock market မှာရင်းနှီးမြှုပ်နှံခြင်းဤအခြေခံများကိုဝင်မြတင်ဆက်ပေးနေတာဖြစ်ပါတယ်ဒီလိုအကြောင်းအရာတွေကိုစိတ်ဝင်စားရဲဆိုရင် channel နဲ့အတူလိုက်ပါလေ့လာဖို့ဖိတ်ခေါ်ပါတယ်။ like ကိုအာမနာတဲ့နှိပ်ပြီး channel ကိုအားပေးနိုင်ပါတယ်။အကြဈေးကွက် bear market တွေကရေတိုတဘောတာဖြစ်ပြီး bear market ရဲ့အဆုံးသတ်မှာအသက်ဈေးကွက် bull market ထဲကိုပြန်ဝင်မြဲဖြစ်ပါတယ်။ bear market ရဲ့ဈေးအနှိမ့်ဆုံးနေရာကနေ20ရာခိုင်နှုန်းကျော်ဈေးပြန်တက်ပြီးတဲ့အချိန်က bull market ထဲကိုစဝင်တဲ့အချိန်ဖြစ်ပါတယ်။ဘဲမာကတ်ခုမှာ stock ဈေးတွေကပြန်မြ36ရာခိုင်နှုန်းခန့်ဈေးကျတတ်ပါတယ်။တမိုင်းတစ်လျှောက်ဖြစ်ခဲ့တဲ့ဘဲမာကတ်အားလုံးကိုပြန်မြချလိုက်တဲ့အခါမှာဘဲမာကတ်ခုမှာပြန်မြအားဖြင့်ဈေးနှုန်း36ရာခိုင်နှုန်းခန့်အထိဈေးကျတတ်တာကိုတွေ့ရပါတယ်။ဘဲမာကတ်တွေကပုံမှန်ဖြစ်စဉ်တွေသာဖြစ်တယ်။1928ခုနှစ်နောက်ပိုင်း American Stock ဈေးကွက်ရဲ့ကိုးစားပြု Index ဖြစ်တဲ့S&P 500ကဘဲမာကတ် 26 ကျင်းရှိခဲ့ပါတယ်။ဘိုးမာကတ်ကတော့ 28 ကျင်းရှိခဲ့ပြီးရေရှည်ကိုခြုံကြည့်လိုက်တဲ့အခါမှာဆိုရင်တော့ stock ဈေးကွက်ကအသက်ဖက်ကိုတိတိတသာတက်နေတာကိုပဲတွေ့ရမှာဖြစ်ပါတယ်။ဘဲမာကတ်ကတက်တန်းတိုလေးရှိတယ်။ဘဲမာကတ်တစ်ခုရဲ့ပြန်မြကျချိန်က289ရက်တို့မဟုတ် 9.6 လခန့်ရှိပါတယ်။တခြားတစ်ဖက်မှာဘူးမာကတ်ကတော့ပြန်မြကြချင်း961ရက်ဒို့မဟုတ်1.82ခန့်ရှိနေပါတယ်။ဘဲမာကတ်တွေကြားမှာပြန်မြကြချင်း3.6ခန့်ခြားတတ်ပါတယ်။2020မှာအဆုံးသတ်ခဲ့တဲ့ဘူးမာကတ်ကိုမှတ်တမ်းအရအရှိဆုံးဘူးမာကတ်အဖြစ်လူသိများကြပါတယ်။ဒါပေမဲ့1989ခုနှစ်ဒီဇင်ဘာကနေ2009 .com ဘာပဲအထိရှိခဲ့တဲ့ဘူးမာကတ်ကတော့တကယ်တမ်းမှာအကြဆုံးဖြစ်ပါတယ်။1998ခုနှစ်မှာ stock ဈေးကွက်က 19.6 ရာခိုင်နှုန်းကျဆင်းခဲ့ပြီး bear market ထဲကိုရောက်လို့နေပါဖြစ်ခဲ့ပါတယ်။ဒုတိယကမ္ဘာစစ်နောက်ပိုင်း bear market ဖြစ်ခြင်းနည်းလာပါတယ်။1928ခုနှစ်မှ1945ခုနှစ်အထိ bear market 12ကျင်းရှိခဲ့ပါတယ်။ဒါကပြန်မြအားဖြင့် 1.4 နှစ်ကြာတိုင်းမှာဘဲမာကတ်တစ်ကြိမ်လုံးဖြစ်ခဲ့ခြင်းဖြစ်ပါတယ်။1945ခုနှစ်နောက်ပိုင်းမှာတော့ဘဲမာကတ်14ကြိမ်ရှိခဲ့ပြီးပြန်မြ 9.4 နှစ်ခန့်ကြာတိုင်းမှာမှတစ်ကြိမ်ဖြစ်ခြင်းဖြစ်ပါတယ်။ S&P 500ရဲ့ဈေးအသက်ဆုံးနေ့တွေကပြီးခဲ့တဲ့နှစ်20အတွင်းဘဲမာကတ်ထဲမှာဖြစ်ခဲ့တယ်။နောက်ထပ်ဈေးအသက်ဆုံးနေ့တွေရဲ့34ရာခိုင်နှုန်းကဘူးမာကတ်ထဲဝင်ပြီးနှစ်လအတွင်းမှာဖြစ်ခဲ့ပါတယ်။အဲ့ဒီအချိန်တွေကဘူးမာကတ်ထဲရောက်ပြီလို့ဘယ်သူမှအသေးအချာမပြောနိုင်သေးတဲ့အချိန်တွေလည်းဖြစ်ပါတယ်။ဆိုလိုတာကဘဲမာကတ်ဘဲမှာအဆုံးသတ်တယ်လေဘယ်သူမှမသိနိုင်တာကြောင့် invest ဆက်လုပ်ထားခြင်းကအကောင်းဆုံးနည်းလမ်းဖြစ်ပါတယ်။ဘူးမာကတ်ထဲရောက်လာချိန်မှာလည်းဘယ်သူမှရောက်ပြီလို့အသက်မသိနိုင်ကြတာကြောင့် invest မလုပ်ဘဲနေတဲ့အခါမှာအမျက်အများဆုံးနေ့တွေနဲ့လွဲချော်ရနိုင်ပါတယ်။ဘဲမာကတ်ဖြစ်တိုင်း recession ဖြစ်မယ်လို့ပြောလို့မရပါဘူး။1926ခုနှစ်ကနေဘဲမာကတ်ပေါင်း26ခုရှိခဲ့ပေမဲ့စီးပွားပြက်ကက် recession ကတော့15ကြိမ်သာဖြစ်ခဲ့ပါတယ်။ဘဲမာကတ်3ခုကစီးပွားရေးတိုးတက်နှုန်းနေခြင်း slow economy နဲ့ကြုံခဲ့ပါတယ်။ stock ဈေးကွက်ကျနေခြင်းက recession ဖြစ်တော့မယ်လို့အတည်ပြုလို့မရနိုင်တာကိုတွေ့ရပါတယ်။တကယ်လို့နှစ်ပေါင်း50 invest လုပ်တဲ့သူဆိုရင်ဘဲမာကတ်ပေါင်း14ခုကိုကြုံရနိုင်ပါတယ်။ပြန်မြအားဖြင့် 3.6 နှစ်ကြာတိုင်းဘဲမာကတ်တစ်ကြိမ်ဖြစ်နိုင်ပါတယ်။ဘဲမာကတ်နဲ့ကြုံတဲ့အခါမှာကိုယ့်ရဲ့ portfolio ကအရှုံးပြနေဖို့များပါတယ်။ဒါပေမဲ့ဘဲမာကတ်တွေကရေရိုးယာယီအဖြစ်ပြက်များတာဖြစ်တာကိုတတိချက်တင်ပါတယ်။ stock ဈေးကွက်မှာ invest လုပ်တဲ့ဆိုရင်ဘဲမာကတ်နဲ့ကြုံရခြင်းက
Bong man pissing up your day low, my you nine bow, low ware. Bear market do got pet dumbo, cacan nine be me. Alongo, ye she dread chom beauty de a carma. Zigwega, jom ye penny rago be, do ya maba. American store zigway, bigger a goose than nissa. A chet let me ya, bear market him, she did a chain, suzu bang. Nessa datama chow nick canna, she gave ye. Bull market him, agaro, conna set did datama lean nick can she gave her. Then the appian stores zigwet that than ye, conna send she yaga nonga, a mea ya need a chain re, pipare. Darigaro, the mine a chelet do ya, bear market ye lacanari, pipare. Darigo ditcha the bob out there, kama, let she pianne, bear market ga, nene and mea son tabby. Ziri pian della made low young chin I marry. Dadam, bear market him, show my job the same as so yem neve. Go yang we jay ban I knew it die. Season map yet invest long I mo low abari. You can at this a carry, bear market gani chana ni sore video male. Zigwe judging o below piaton nine male sore nilan we go, nasin chin I marry. Invest our in name, bago. Below bones and invest locked in the le suraga. Go by and some piachem yara pipari. Dabby me. Bear market low, mya need to say bubenzia, chain we ma, some piachem ma, mya, macha like po, a ye jibare. La la magaune stod with so yin, young tot demi me, a la la gaune stone, bio olo kaimare, edf to guro, tat do bima, ma when I end out, ma young tot like them, abu. Say at that boom market go, say she be sound nine boat loware. Stod ziga gani tena de nilanga, bear market low, zeta de ma webby. Bull market low, zeta chema, a mia mia mia, unine jim pibai. Investor diaga, go jide, stone, etf drigo. West listener, saying puzubi, jo le labi, sanji nebo, lobare. Deke, a mia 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 yabuga, ze toja ne jema, when I bought pibai. The cardian, chilian, chella drig, gown, a stod driga, pitten nate, ze mia ne debari. Gomniga kaima be met stor ziga, and I get a jomia guba, tet the bee, mialone de boshire so ye, ze jajing o sound be ma, when I marry. The cho invest dariga, bowman, lazin, invest loche, a bee, ze jarre kama, bo when I bo, we bo miale, kind hard da bari. Dilo nidrigo, go to a joshi am, don't I marry. Be market go, shon ziguelo, mamiebe, acquaint ye ziguelo, miendepo, lo bari. Stot zigwe tango, say when Zalu Pisi, invest lochin lo Pisi. A chicken go pipis on the jay, no, you can add in secare, stot zigwe chicken video go jibo jam pujamare, chicken we go data nal le dozime video pillo pipare. Dextration male, lingo, dread happy bare. Stot zigwe ma, am yame simiam ya. Stot zigwe below pila dale. EDF sura bale. EDF ma, invest lo ni. Stot zigwe ma, shongare a jam ya. Sare. Jam yarigo, seven zare suyen no. You can add in secare, biduri male, nasin my mare. Leship you need it, bear market ma. Gowns on below pietan don nine de lesure, a cha a jam you jam ya shire suyele, gomma ma wimia bigo, pick up bare. Amunet, invest am ya pijabazi. Now ted in set be met biduri ma, bien son jabazo.